မင်္ဂလာပါရှင်ဇမနီယာတာထိတ်မန်းကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်အကြောင်းလေးကတော့ရှမ်းပြည်နယ်တောင်ပိုင်းမှာဟဲဟိုးမြို့တစ်ခုလုံးကိုအပေါ်စီးမှမြင်တွေ့ရမယ်ဟဲဟိုးမြို့ကျက်တီဆောင်လေးသားတောင်ဖျားနဲ့ရှမ်းပြည်နယ်တကြောမှာကြီးရွာချင်းဆက်လန်းအဖြစ်ဖောက်လုပ်ထားတဲ့အလွန်တရာပြီးစနစ်ကျလှပသောဂျာမနီလန်ကနေတွားရောက်နိုင်တဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒါကြောင့်စိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုဖို့အကြံပေးပါရစေရှင်အရင်ဆုံးတင်ဆက်ပေးချင်တာကတော့ဂျာမနီလန်အကြောင်းပဲဖြစ်ပါတယ်ဒီလန်ရဲ့နာမည်ထူးခြားနေရတာကတော့ဂျာမနီနိုင်ငံကဖောက်လုပ်ပေးထားတာဖြစ်တာကြောင့်ဒေသခံများကဂျာမနီလန်လို့အမည်ပေးထားတာဖြစ်ပါတယ်ဂျာမနီနိုင်ငံ KFW ဘဏ်ရဲ့ထောက်ပံ့မှုနဲ့ဖောက်လုပ်ထားတဲ့ကျင်းရွာချင်းဆက်ဖွံ့ဖြိုးရေးလန်တစ်ခုဖြစ်ကလန်တလျှောက်မောင်းတဲ့သူအန်နီယေကင်းအောင်ရောင်ပြန်သတိပေးလန်ညွန်အများပြားကိုလည်းအမြန်လမ်းမကြီးမှာတည်တည်ချာချာတိတိကျကျစိုက်ထူထားပါတယ်လန်လေးဟာတန်ရှင်းသက်ရက်ပြီးဖြောင်ပြူး၍စနစ်ကျလှကဘေးတစ်ဖက်တစ်ချက်မှရှုခင်းတွေကလည်းအမြင်အာရုံကိုတာယာလှပစေပြီးစိတ်ရွှင်လန်းကြည်နူးမှုကိုအပြည့်အဝရရှိစေမှာဖြစ်ပါတယ်ဒီလန်းကဗမာရှိနေတာလဲဆိုရင်တော့ရန်ကုန်ကနေသွားရင်ရှမ်းပြည်နယ်တောင်ပိုင်းမြို့များစွာဖြစ်တဲ့ကလောရွှေညောင်ရက်ဆောက်တောင်ကြီးစတဲ့မြို့များကိုဖြတ်သွားသောကားလန်းဖြစ်ပါတယ်တကယ်လို့ကလောအောင်ပန်းဘက်ကိုရောက်ခဲ့ရင်ဂျာမနီလန်းကနေဟဲဟိုးမြို့ကိုရောက်အောင်သွားပြီးလမ်းဘေးမြင်သာတဲ့တောင်ကုန်းမြင့်ပေါ်မှာလေးသားတောင်ဖျားကိုရောက်အောင်သွားတင်ပါတယ်ဟဲဟိုးမြို့ဟာမြန်မာနိုင်ငံကလောခရိုင်ကလောမြို့နယ်အတွင်းတည်ရှိတဲ့လေးစိတ်ရှိတဲ့မြို့ငယ်လေးဖြစ်ပါတယ်ရှေးကတနုလူမျိုးများနေထိုင်ခဲ့တဲ့ရွာလေးတစ်ရွာဖြစ်ခဲ့ပြီး1920ပြည့်နှစ်များတွင်မြို့အဖြစ်ပြောင်းလဲလာခဲ့ပါတယ်နောက်တွင်ဟဲဟိုးလေးစိတ်ကိုတည်ဆောက်ခဲ့ပြီးဒုတိယကမ္ဘာစစ်အတွင်းကဂျပန်နှင့်လစ်တက်စကန်အဖြစ်အသုံးပြုခဲ့ပြီးမဟာမိတ်တို့ကဘုံကျဲမှုဒဏ်ကိုလည်းခံခဲ့ရပါတယ်2016ခုနှစ်စက်တင်ဘာလ20ရက်နေ့မှာရှမ်းပြည်နယ်လွှတ်တော်မှဟဲဟိုးကိုကြည်ရွာအစင်းကနေမြို့အဖြစ်တရားဝင်သတ်မှတ်ခဲ့ကြောင်းသိရှိရပါတယ်ဟဲဟိုးမှာလဲစရာနေရာတိတ်မရှိဘူးလို့ထင်ရပေမဲ့ဟဲဟိုးမြို့ရဲ့ view point လို့တောင်ပြောကြတဲ့ဟဲဟိုးမြို့တစ်ခုလုံးကိုအပေါ်စီးမှမြင်တွေ့ရပြီးရှမ်းတောင်တန်းတွေရဲ့အလှပကိုလည်းခန်းစားလို့ရမယ်လေးသားတောင်ဖျားကတော့ရောက်အောင်လဲပတ်တင်တဲ့နေရာတစ်ခုဖြစ်ပါတယ်တောင်ပေါ်ကိုသွားတဲ့လမ်းလေးကလည်းထင်းရှုပင်တန်းလေးတွေကြားကနေကွေ့ကောက်တက်ရတဲ့လမ်းလေးဖြစ်ပါတယ်လေးသားတောင်မှလျှောက်နှောင်မှုမြတ်စွာဘုရားကြီးနဲ့တတမရန်သည်မဟာဆန္ဒပြည့်စည်တော်တို့ကိုကြီးညိုပွဲဖူးတွေ့ကြရကအခြားသောသာသနိကအဆောင်အုံနဲ့ရုပ်ထုများကိုလည်းမြင်တွေ့ကြရမှာဖြစ်ပါတယ်လေးသားတောင်မှာဖျားတည်ရန်ပထမဆုံးအုပ်မြစ်ချခဲ့သောပြန်လည်တော်မူသွားပြီဖြစ်တဲ့လေးသားတောင်ဆရာတော်ဗဒန္နဆန်တော်ပါတာရဲ့ရုပ်ထုတော်ကိုလည်းဖူးတွေ့ရမှာဖြစ်ပါတယ်ဆရာတော်ဗဒန္နဆန်တော်ပါတာဟာခရစ်တကရ2005ခုနှစ်မှာပထမဦးစွာလျှောက်နှောင်မှုရုပ်ပွားတော်ကိုအရင်သွန်လုပ်ခဲ့ပါတယ်ဆရာတော်ဟာပွေးလာဇာတိဖြစ်ကသက်တော်82နှစ်ဝါရော52ဝါမှာပြန်လည်တော်မူခဲ့တာဖြစ်ပါတယ်ဆရာတော်ကြီးပြန်လည်တော်မူတဲ့အခါမပီးစီးပဲကြံခဲ့တဲ့ဖျားများကိုလက်ရှိဆရာတော်ကြီးကမြို့သူမြို့သားများနဲ့ပူးပေါင်းကဆက်လက်အကောင်းထည်ဖော်ခဲ့ရာအခုအခါကြီးညိုပွဲတက်ပဲစွာဖူးတွေ့နိုင်ပြီဖြစ်ပါတယ်ညံတော်တောင်120ရှိတတ္တမရန်သည်မဟာဆန္ဒပြည့်စည်တော်ကိုလေးသားတောင်မှလက်ရှိဆရာတော်သာသနာဝိပုလကဦးစီးကရခိုင်လေးသားတောင်ဆရာတော်ကြီးအားရည်စူး၍မြမတကရွေ1369ခုကစုံလာစန်း14ရက်မှာပနက်ချခဲ့ပြီးခရစ်တကရွေ2018မှာထာပနာပိတ်ခဲ့ပါတယ်2020ဖေဖော်ဝါရီလ10ရက်မှာစိန်ဖူးတော်တင်နိုင်ခဲ့ကအခုအချိန်မှာတော့ဟဲဟိုးမြို့လေးရဲ့ကျက်တီဆောင်အမတ်သားတစ်ခုဖြစ်နေခဲ့ပါပြီရှင်လေးသားတောင်မှညနေစည်းစာအလဟာလဲပတ်သူတွေကြားမှာရေပန်းစားပြီးစမ်းဆက်ကြည့်ခြင်းသူများအတွက်တော့ဖျားကညနေ6နာရီပိတ်လို့အဲ့ဒီအချိန်ပတိုင်းခင်သွားတင်ကြောင်းတင်ဆက်လိုက်ရပါတယ်ရှင်အခုတင်ဆက်ပေးခဲ့တဲ့ဗီဒီယိုထဲမှာပါဝင်တဲ့အကြောင်းအရာများကိုတော့ Historical Weather for Hey Ho သတင်းဆောင်ပါဂျာမနီသတင်းဆောင်ပါနဲ့လေးသားတောင်ဖျားသမိုင်းမှတ်တမ်းပါအချက်လက်များကိုကိုးကားတင်ဆက်ပေးလိုက်ရခြင်းပဲဖြစ်ပါတယ်။နောက်ထပ်လည်းသမိုင်းဝင်အကြောင်းအရာများနဲ့ဗဟုသုတရစရာများကိုအမြဲတင်ဆက်ပေးသွားမှာဖြစ်လို့ page ကို like and share လေးလုပ်ပြီးစောင့်မျှော်ကြည့်ရှုပေးကြပါအောင်ရှင်။